င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ9ရက်နေ့မှာကြာရောက်တဲ့မွနရှင်များကတော့မော်ရမြိုင်မြို့မှခင်လေးထဲဒရိုက်ကော်မြို့မှခရစ်စတင်ဂျီနန်ကျောင်းမြို့မှထွန်ဝင်းနဲ့ထွန်လင်းအမွန်ကြီးကိုမိုင်းရွယ်မြို့မှအိမြမွန်စင်မြို့လူလင်မှခင်တန်းွယ်ထန်းတပင်မြို့နယ်ကျောက်တော်ဝါယူမှာမောင်ကိုကိုပင်လယ်ဘူးတောင်ကုန်းမှာဝေငိမ့်အီအီတန်မော်လမြိုင်တာသနာမှာပုံပုံဂရီဂိုရီထွန်လွင်အန်ဒရီအင်ပါယာဓာတ်ပုံတိုင်းမှာဆိုင်မွန်နဲ့နီကိုလတ်အမွန်ကြီးကိုစိန်ဂျိုးဆက်ဒီလာရှင်အသင်ကိုင်းမှာဆက်ဆဲရိုစီအုံးရင်တို့ပဲဖြစ်ပါတယ်ဒီကနေ့အောက်တိုဘာလ9ရက်နေ့မှာကြာရောက်တဲ့မွနရှင်များနာစဉ်အပေးနေသူများအားလုံးပေါ်ဖျားရှင်ရဲ့ကောင်းကြီးများစတဲ့တဘူတူ၍ခံစားရပါစေကြောင်းအချက်တမတရားမြန်မာဝိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်ဒေသရှင်ဆယ်ရယ်တိဆိုထားတဲ့စုတောင်းခြင်းအမှန်တရားဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်Love what God and take. Yeah, you're the one.
jabale shude taw ma ne dengo kare dala nyalo le dengo kare dala nyalo le dengo kare dala nyalo le ချစ်လာစွာသောဓမ္မမိတ်ဆွေပေါင်းတို့ဒီကနေ့အောက်တိုဘာလ9ရက်နေ့ဟာစေပတိမေတော်သခင်မရဲ့ပွဲနေ့ဖြစ်ပါတယ်စေပတိမေတော်သခင်မနဲ့ပတ်သက်ပြီးတော့ Father အနေနဲ့တမိုင်းအချင်းလေးကိုအနည်းငယ်ဝေမျှပြီးတော့တရားပေးခြင်းပါတယ်ဒီစေပတိမေတော်ပွဲကို16ရာစုနှစ်ကတည်းကစတင်ကျင်းပလာခဲ့ကြပါတယ်ပွဲနေ့ဖြစ်ပေါ်လာတဲ့အဓိကအကြောင်းရင်းလေးကတော့16ရာစုနောက်ပိုင်းမှာဖြစ်ခဲ့တဲ့ခရစ်ယာန်နဲ့မွတ်စလင်တွေစစ်ပွဲကြီးကိုအခြေခံထားပါတယ်။အော်တိုမန်အင်ပါယာကမွတ်စလင်တူရကီစစ်သည်ဥယေ 6,000 ကျော်တို့ကခရစ်ယာန်နိုင်ငံစိုက်ပရက်စ်ကိုသိမ်းပိုက်ဖို့ရေတပ်ဖြင့်ချီတက်လာတဲ့အခါမှာဥရောပနိုင်ငံတွေကခရစ်ယာန်စစ်သည် 3,000 ကျော်တို့ကနိုင်ငံကိုကာကွယ်ဖို့စစ်ရေးပြင်ဆင်ရင်းနဲ့မေရော်မာရီယာမတဆင့်ဖျားကိုယုံကြည်အားကိုးပြီးစေပတိစိတ်ဆူတောင်းကြပါတယ်။အင်အားချင်းကကြည့်မယ်ဆိုရင်မမျှပါဘူး။တဖက်စစ်တီက 6,000 ကျော်ခရီးယန်တီက 3,000 ကျော်တဝက်ကျော်တောင်ကွာဟနေပါတယ်ဒါပေမဲ့လို့လဲဒီတိုက်ပွဲကိုပတိစိတ်ပြီးမေရော်ရဲ့အကူအညီနဲ့တိုက်ဖို့ရန်အတွက်ဆုံးဖြတ်ခဲ့ကြပါတယ်ဂရိနိုင်ငံအနောက်ဘက်လက်ဘန်ဒိုမြို့နားကပင်လယ်ရေပြင်မှာနှစ်ဖက်ရေတပ်တွေစစ်ပွဲဖြစ်တဲ့နေ့1982ခုနှစ်အောက်တိုဘာလ9ရက်နေ့မှာခရီးယန်တီကစစ်တီဥယေပုံများတဲ့မွတ်စလင်တွေကိုအပြည့်ပြည့်ခြေမုံနိုင်လိုက်ပါတယ်အဲ့ဒီစစ်ပွဲမှာသာရှုံနေခဲ့မယ်ဆိုရင်အဲ့ဒီကနေတဆင့်ဥရောပနိုင်ငံတွေဟာမွတ်စလင်လက်အောက်ခံဖြစ်သွားနိုင်ပါတယ်ဒီလိုစစ်ပွဲနိုင်ခဲ့ခြင်းဟာမေရော်တိခင်မရဲ့ကူညီဆောင်မမှုပါခဲ့လို့လည်းဖြစ်ပါတယ်လို့အောင်းနိုင်ခဲ့တဲ့ခရီးယန်တွေကဆိုကြပါတယ်ဒါကြောင့်မို့ဥရောပနိုင်ငံတွေကိုစီယုံပေးခဲ့တဲ့သူတော်စင်ပုပ်ဟမ်မင်းကြီး၅ချိန်မြောက်ပီယုစ်အရှင်သူမြတ်ကမေရော်မာရီယာကိုကျေးဇူးတင်ဂုဏ်ပြုတဲ့အနေနဲ့တိုက်ပွဲအောင်နိုင်ခဲ့တဲ့အော်တိုဘာလ9ရက်နေ့ကိုစေပတိသခင်မပွဲနေ့အဖြစ်သတ်မှတ်ဂုဏ်ပြုကျင်းပပေးခဲ့ပါတယ်။ယခုချိန်မှာလည်းကျွန်တို့အတိုင်းပြည်မှာရင်ဆိုင်တိုက်ခိုက်နေရတဲ့တိုက်ပွဲတွေအများကြီးရှိတယ်။နိုင်ငံရေးတိုက်ပွဲ၊ကျန်းမာရေးတိုက်ပွဲ၊စီးပွားရေးတိုက်ပွဲတွေမှာပြည်သူလူထုဘက်ကအင်အားမမျှပါဘူး။အာမတန်တော်လဲနိုင်တဲ့အားနဲ့ခုခံနေကြရတဲ့အနေအထားမှာရောက်ရှိနေပါတယ်။နိုင်ငံတွင်းမှာဖြစ်ပျက်နေတဲ့စိုးညစ်ခြင်းတွေမကောင်တူစိတ်တွေကိုခုခံအောင်နိုင်ဖို့စေပတိစိတ်ခြင်းဖြင့်မေရော်မာရီယာမတဆင်ဖျားသခင်ထံအားကိုးယုံကြည်ခြင်းနဲ့ပူပြီးဆုတောင်းကြရမှာဖြစ်ပါတယ်။ဒီနေ့ရဲ့ဧဝံဂေလိကျမ်းစာထဲမှာလည်းအဆက်မပြတ်တောင်းခံချင်းကားတဲ့အိနီချင်းမိတ်ဆွေကိုအကူအညီမပေးခြင်းတော်လဲကြာလာတဲ့အခါမှာစိတ်အနှောက်အယှက်ဖြစ်လာတာမို့သူလိုချင်တဲ့အရာကိုနောက်ဆုံးတော့အိမ်ရှင်ကပေးလိုက်ပါတယ်ဆိုတဲ့အကြောင်းကိုကြားရတယ်။ဆုတောင်းတဲ့နေရာမှာဇွဲရှိဖို့စိတ်ရှိဖို့ပေးမယ်ဆိုတာကိုယုံကြည်ဖို့လိုအပ်ပါတယ်တောင်းလင်ရလိမ့်မယ်လို့ပြောခဲ့တဲ့ဘုရားရှင်ရဲ့ဂတိစကားကဖာသာတို့အတွက်ဒီချိန်မှာမျှော်လင့်ချက်တစ်ခုပါပဲသာသမီကစားစရာဖို့ငါးကိုတောင်းရင်ဘယ်မိဘကများအစိတ်ပြင်းတဲ့မွေကိုပေးအပ်မှာလဲကျဥ်ကိုတောင်းတဲ့ကလေးကိုကင်မီကောက်ကိုပေးမယ်မိဘရှိလို့လားဘုရားသခင်ဟာကောင်းမြတ်တဲ့အဖာဘုရားရှင်ဖြစ်တာမို့ကျွန်တို့လူချင်းနဲ့လွတ်လပ်ခြင်းတရားမြတ်တာခြင်းပျော်ရွှင်ချမ်းမြေ့ခြင်းဒီမိုကရေစီထွန်းကားတဲ့အမိမြမနိုင်ငံတော်ကြီးကိုတည်ဆောက်နိုင်ဖို့ရန်အတွက်ဖျားသခင်တမ်းမှာယုံကြည်အားကိုးခြင်းဖြင့်ဆုတောင်းကြရပါမယ်အမိမေတော်ကနေတဆင့်ဆက်လက်ပြီးအားကိုးဆုတောင်းကြရအောင်ပါဓမ္မမိတ်ဆွေများအားလုံးကိုဖျားရှင်ကောင်းချီးမင်္ဂလာပေးပါစေရှင်ဒီနေ့မှာတော့အုတ်ရဲမင်းကြီးရဲ့မိင်္ဂလာသတင်းစကားအနေနဲ့အုတ်
Miyamichi Francis Shintumian, Mwetakere, Shonji Jinsilien, Achatumiane, Wimiyami, Dumho Baga, Mrs. Sure, Oyamichi, Mwetakego, Winga, Densa Bidoma Chabare, Damami Swimyashe, Amikatli Dadanaroji Anine, Iwingili Jai Bogulepche, Shimbitru, Shimbolune, Panaparoye, Dadana Pupo, Pupelepse, Saint Marku Chabare, Panapaye, Niwangwe Dosadule Chabare, Jeha, Amunwe Wilepchitaja, Inyata Dangwang up Chibi, Armine, Gribada, Saga, Namuselongu, Junjin Swane, Damiao Dulepchabare, Saint Marku Ye, Iwingili Jasama, Shizu the King, getting Jelongu, Timpia, Tabongaro, Juyu Shishali Babe, Oyemichi Puzore, Misatiae, Yue Jamaro, Corona Virus Jar, the Chunangamiama, Adoyong Queloni Jabi, One age Guesone, the Juni Tayare, Nangamiama, Midas Wimiatre, Puzo Pikerabe Chapare, Dilu Chini Mune, Jongrini Yare, Duritrele, Sudan Bibu, Shindumiaka, Nita, Yakankevare, Pasukiare, Ewingili Gemma, Jesu the Kinga, the Biro Jimiago, Gaba Ayago, Babi, Ewingili Diago, Ginia Hopiovo, Silo de Jang, Chapare, Pijanja Hasoye, Alome, Yoshimare, Chile, Michelo Lababu, Chinchin, Tabido, Bian Patemare, Chizuki, the Dozingo, Yushin Swane, Gimbia, Tabongo, Payaragaro, Alome, Nidepoya, Chapare. Tamami Swimyashe, Shizu the King, the Biro Jirogo, Sid Luchema, Shunji Jinshi, Tadana Puruye, a Pumu, Saini Sitarigo, Mindria Mapchabare, Shunji Jinha, Tadana Pujin Pite, Tamamahuye, Shunji Jin Mahobu, Shunji Jinha, Genodo Udreta Mahobu, Mapiabu, Genodo Yunji Jinha, Genodoma, Jitua Layame, Lusuye, Luichore, a Greek of Chabare, Shunji Jinha, Mimi Tama Tadabu, a Same Ye, Taitoli Shibare, Tadwayame, Dino Maro, Shunji Jinha, Mimi Ye, Gaune Ponta di Apshin, Lissinka, Bichayama Chabare, Tamami Swimyashe, Oyamin Chica, Uropa Taigani, Jehantabaga, Tuni Tayam, Yumashire, Luriga, Piat King of Mioji Jare, Tango, Shimpwe, Piopia Kebule, Lu, Subare, Patale Suro, Korean, Lu, Kan Yutare, Tumiaga, Jonji Jemishi Tabu, Tukero, Dru Yonji Jen Shi, Yonji Jingo, Amambe, Wimia Tama, Lu, Subare, Jonji Jinha, Juya, Shinji Mahobabu, Denise Wiaye, Mio Palale Mahobabu, Jonji Jinha, and Nip Chibare, Wimia Yama, Chibare, Dilusoye Aloha, Ji Chami Chago Dwabi, Tazana Pubu, Ako Kayara Lule, Masulu Babu, Ji Chami Chago Tazana Pubu Garo, Tazana Pubuaye, the Saint Baina, Chibare, Akusulu Ragaro, Tugelu, Tinha, Yonji Jin Shiye, then Dringani Tribido, Tinha, Jonji Jin, Belu Shide, Chide, Jinis Rarigo, Amya, Mientaziama, Chibare, Oyamichi, Francis Shindumiaga, Celebi, Wimiara Garo, Jonji Jingo, Wimiare, Lusuyama, a tin a jet, the Dwinjingo, Sulura Mahopu, Lule, Subare, Senator Tema, Ewingili Elendane, Tamborigo, Porto Piatawi, Mientui to Hasiva, Dilune, Tensiona Winyanoha, Senator Yonji Jin Alingo, Mientui to Hato Dumia Aboma, Alinji Zubima, Shibare, Sikane, Lusuyama, Bawaye, Shintane, Nilam Chede, Uboma Apje, Genoa, Korean, Lusubi, Shintani, the Dagale, Payamatide, Dudulu, Chene, Nilam, Majababu, Tibua, Nitai Niha, Abeduguma, Singwin Sasi Male, Mahobabu, Genoa, Korean, Upchitagedo, Korean, Ulu, Shintan, Chinja, Lushi, Tingo, Mindri, Durigale, Singwin Sadama, Chibare, Dilo Pichingu, Tati Kanelu, Kosura, Chitelu, Shindumiaga, Suare, Tamami Sumiashe, Shunji Jinha, Wimiabu Pite, Adin Natabu, Mahobabu, Tabime, Tamboshi de Jago, Bigambu Chibare, Titiago, Shimbi Tru Oara, Patama Sazama, Pobia Tabare, Nevedo Tenu, Aji Gemiago, Nakan Jalo, Tenu Alondi, Nicha Sapien, Luancholie, The Ugo de U, Sisan Chalo, a Tamuga, Piat Kendi, Mama, Tanwado Durogo, San Chiwi, Nichado Duroa, Jesu Rogo, Betanaro Mui, Tujao, Piat Ki, Bolguro, Shimonai, Jacobi, Unio Piawi Chalo, Lupjani, Gurodi, Tiniodo Chenai,
တင်တို့ကိုချီးမြှောက်တော်မူလိမ့်မည်။ကိုရောဒီတင်တို့ကိုဂရုစိုက်တော်မူသောကြောင့်တင်တို့၏ပူပန်ဒုက္ခများအလုံးကိုကိုရောထံ၌အံ့နံကြလောလို့ရှင်ပေထရုဩဝါဒစာပထမစာဆောင်အခန်းကြီး9အခန်းငယ်9ကနေခေါ်မှတွေ့ရပါတယ်။ယေရှုသခင်ဟာကျွန်တော်တို့နဲ့အတူကမ္ဘာကုန်သည့်တိုင်းအောင်တည်ရှိမယ်လို့ကြေညာခဲ့တယ်ဆိုလိုတာကတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအခြားသူများနဲ့ဝေမျှခြင်းဖြင့်ကျွန်တော်တို့ဟာဘယ်တော့မှတဦးတည်းလို့မခံစားရတော့ဘူးကျွန်တော်တို့အားယုံကြည်ခြင်းမျိုးစေ့ထည့်သွင်းပေးခဲ့တဲ့သခင်ဟာကျွန်တော်နဲ့အတူရှိနေတယ်ဒါကြောင့်လဲဆိုတော့သူကိုယ်တိုင်ကြေညာခဲ့တဲ့အတွက်ကြောင့်ဖြစ်တယ်လို့အရှင်သမီးပုပ်ဖရန်စစ်ကကမ္ဘာတန်းထောက်ရှုပြီးတော့မိင်္ဂလာသတင်းစကားကိုဝေမျှပေးခဲ့တာပဲဖြစ်ပါတယ်ဓမ္မမိတ်ဆွေများရှင်ဒီနေ့မှာတော့ပုံရံမင်းကြီးရဲ့မင်္ဂလာသတင်းစကားများထဲမှာယုံကြည်ခြင်းစစ်လျင်အခြားသူများနဲ့ဝေမျှရမည်သို့မဟုတ်ပါကမစစ်လို့အရှင်သမီးပုပ်ဖရန်စစ်ရဲ့မှွင့်ကြားသောမင်္ဂလာသတင်းစကားလေးကိုဝေငါပြန်ဆက်ပေးလိုက်တာဖြစ်ပါတယ်။ဒီစီဇန်လေးကိုတော့ Father Clement အတေကဘာသာပြန်ဆိုပြပို့ထားတာပဲဖြစ်ပါတယ်။ဂျမမိတ်ဆွေအပေါင်းအန်နီယေခသိန်းကင်ဝေးပြီးနှလုံးစိတ်ဝမ်းအစဉ်အချမ်းကြပါစေ။ဖျားရှင်ကောင်းကြီးအမြဲတမ်းခံစားရပါစေလို့ကျမစစ်စတေလူစီယာတန်အောင်ကဆုတောင်းမြတ်တာပို့သလိုက်ပါရရှငThank you.
ကျွေလွေတော်တော်အာသနီသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာညီချင်၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်တရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်၏အတွက်တိုက်ပွဲဝင်ရွေလွေတွားခဲ့ကြသောအာသနီသူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည် ချီးမွန်ကြပါသည်အမြားပြည်သူငြိမ်းချမ်းရေးအတွက်ရှေးတန်းမှာကြိုးစားပေးခဲ့ကြသောရဲရင်တော်နှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယုံရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျိုးပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စေတော်မူပါစေချုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းတဲမှာကျင်လေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြင်အမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံရန်အားလုံးကိုစေချောတန့်စင်ပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော်အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချိုးခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောညီချင်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်တော်ကိုရောရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်
မင်္ဂလာပါရှင် Radio Veritas Asia အာရှသမတရားအတံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။